ကစုံလာပြည့်နေမှာလာရောက်အေးအေးလောကတခွင်လင်းလဲ body ပင်အောင်မှာလူတွေစုပြီးမြစ်တာရင်နဲ့တန်ရှင်းစေကြတယ်ဖွာမြင်သာသနာထွန်းနိဗ္ဗာန်သို့ဝင်တော်မူခဲ့သောနေ့ဖယားရှင်ရဲ့မြတ်တာတရားတွေလောကထဲမှာမိမပြတ်တောက်ပါနေစေရေတခွဲလောင်းတိုင်းကုသိုလ်တစ်ခုတိုးလာသလိုစိတ်အတွင်းအမောင်တွေကလည်းအေးချမ်းစွာပျောက်ကွယ်သွားတယ်မနက်ခင်နေအောင်လေးထွက်ချိန်မှာစိတ်တန်ရှင်းစွာကုသိုလ်စတင်ညနေလာရောင်တောက်ချိန်မှာတိတ်ဆိတ်စွာဆူတောင်းလိုက်တယ်ကစုံလာပြေညမှာလာရောင်နဲ့အတူဆူတောင်းလိုက်တယ်မနဲ့ညနှစ်ချိန်လုံးငြိမ်းချမ်းမှုတွေအမြဲရှိနေပါစေမြမပြည်ကြီးငြိမ်းချမ်းစေကဘာကြီးလဲငြိမ်းချမ်းစေမိတ်ဆွေများလဲပျော်ရွှင်ချမ်းသာစေအလူပေးလို့တထေးဖြစ်ကြစေ